Miere Tinlo Batinlo Le Nga Pai Sine Nga Yasize Ozayaru Anari Nga Miere Lutini Era Riga Tendinima Mie Jong Piamalama Mie Jong Piamala Qua Miere Tinvi Lesoka Tini Sotare Upadan Lekhore Baletu Leso Tin Ai tu the bawa amanga mamiero chindaneka mamie jong le pyalai yo Size osa mamiera jongyareka size osa jong pubanyadi Yaru anaga mamie jong pyalai deka miere timbiro upadan leso de tinjare duri leso tin Apu pieme era nale cha Apu mapienye bali sho ade bya Bawa khanda tawun thande khapa do paita ji lu ye lo phit la pa do sa yi soda sin pi aung do ma jiu sa ya hu la jiu sa da bo sa yi taw ye ma sin ma pi le pu ban de le Lu ye lo phit la pa do paita ji lu do twa ne da tit tor de awat kali do sin ya aung ma po Amoka shide nizia einido shiama po. Era diga fundamental needs. Chigan jade. Basic need. Machine piku chigan jaja lure hari. Pipiara era kanda won tanida. Pedaji ba won tanida do. Kanda won mapilu tandia de sura naleta. Edago Kanda won Tandelu Mamie Pedaji Lu Atta Te Pu Pima Lobaga Kaye Kaindalo Yeme Timbiro Share Yala Re Yari Nga Halu Timpai Piro Ubadan Lesodi Pinja Revia Pago Namalelu Lesodin Di Kanda Yala Raha Koga Peta Jiro Ya on Pandi Piroma Sudao you like that Mahobu a John Shido a Jew Yada a John Tiaga Di Kanda go Paina Di Kanda Nga Paina Hoyala Yogiale Nama Painu Nandayale John Tiariga Paina Ikara goji hori lo mama yapi nene on top pan tare a jong tia liba shi Teda ji benamyo Kan ye sei ye udu ye ahara ye benamyo le Kan sodaro atik kan po Atik kudu kan jang khayaru jodo ku lubawa ya thaja Ate kudu kanga atashi yang kamu kani miyaga yang tashire jogo yame. Ate kudu kanga atashi yang kamu rinega yang tatu yang makamu miyaga yang atatu rebawago jungame. Ajang shidelu jopsida. Ajang choyen ajole. Chota mamyerago. Naleva Bamako Mamiera Twisong Jinle Mamieva Pai Saint Jinle Mamieva Yonan Kanda Mamieva Eddie Atika Kan Jong Pit Yogi Makamaza Yogi Pit a thick pit Kan Jong Pit Yok Bajam Pitaro Tajam Di Atikudu Kan Li Jong Set let be yogi the people need a dashiwoya. Kudu can li singare. But singaru Willy Kamu Lote Sura era be. Atika Kudu Kanyon Luboa Yada de Nima, Mamib Maleone, Kuduri, Tatsin Pula. Willy Kuduswa era be. Can send a call. Teda jiba sena. Ero kudu kan ye tetan shirapo.
အဲ့တော့ကံကြောင့်ဖြစ်တဲ့ရုပ်တရားလည်းဆက်လက်ပြီးဖြစ်ပေါ်ရှင်သန်ပြီးအသက်ရှည်ရပြီးတော့စိတ်တဇရုပ်ဆိုစိတ်ကြောင့်လည်းရုပ်တရားဖြစ်နေတာစိတ်ပူလွန်းရင်ရုပ်ပူတွေဖြစ်မှာပဲလူတယောက်မျက်နှာကြည့်လိုက်စိတ်ပူရင်သူ့မျက်နှာကြီးရဲ့လေအပူမျက်နှာကြီးမှန်ရဲ့လားတချို့ကြည့်လိုက်ရင်မျက်နှာအမြင်တစ်ခုကိုတွေးပြီးပူးနေတယ်အပူမျက်နှာတွေစိတ်ကိုမသိလို့ဘာကိုမသိလို့စိတ်ကလေးကြည်နေရင်မျက်နှာလည်းစိတ်ကလေးအေးနေရင်မျက်နှာလည်းစိတ်ကလေးတည်ငြိမ်နေရင်မျက်နှာလည်းစိတ်ကြောင့်ဖြစ်တဲ့ယုတ်စိတ်ကြောင့်လည်းယုတ်တရားအဲ့စိတ်ရဲ့အခြေအနေတိုင်းမှာဖြစ်ပေါ်နေတယ်ဒီယုတ်တရားကြီးဘိုင်းကနေလဲမသွားအောင်ထောက်ပံ့ပေးထားတာဟာကံရဲ့စိတ်ရဲ့ပြီးတော့ဥဒုပြင်ပကဥဒုတွေရှိတယ်အတွင်းကဥဒုအပူအေးတွေရှိတယ်ဒါကြောင့်တချို့ဥပမာနေပူစခါတဲ့ပါပင်ပင်ပန်းပန်းနဲ့အလုပ်လုပ်ရတယ်ငကိုယ်တော့ကသူ့မှာတော့ချမ်းချမ်းသာသာနဲ့မိဘနှစ်ပါးရဲ့အရေးအာဝါဒအောက်မှာနေရစဉ်တုန်းကမိဘတွေချမ်းသာတယ်ဆိုတော့ခြေမွေးမိမလောင်လဲမွေးမိမလောင်ပေါ့စေပါဥစ္စာယောပါလာလို့ဖြစ်ဖြစ်အိမ်တော်ကြသွားလို့ဖြစ်ဖြစ်ဘဝကိုရုန်းကန်ရပြီဆိုကြုံတယ်လို့ရုန်းကန်နေပူထဲမှာအလုပ်လုပ်ရကငကိုယ်တော့ကဖြူနေတဲ့သားလေးရပါဖြစ်ဥတုဇာယုတ်ဥတုအတိုင်းယုတ်တရားလည်းဖြစ်တယ်အဲ့ဒီလိုအတစ်ဖြစ်နေတာအဲ့တော့စားတဲ့တောက်တဲ့အစားတောက်တွေကြောင့်လည်းပဲနေ့တိုင်းရုပ်တွေအတစ်မဖြစ်ဘူးလားအာဟာရဇယုတ်ဒီယုတ်ကြီးဘိုင်းကနေလဲမသွားအောင်ထောက်ပံ့ပေးထားတာအဲ့ဒီအကြောင်းတရား၄ပါးဘယ်နှပါတော့ကံရဲ့စိတ်ရဲ့ဥဒုရဲ့အာဟာရရဲ့လူဘဝမှာရခဲ့တဲ့လူဘဝမှာအသက်ကိုရှည်ရှည်လေးတည်ပြီးတော့ကုသိုလ်ကောင်းမှုတွေများများစုပြီးအောင်ပြုတ်တိုင်ဖို့ဆိုရင်ဒီတရားတွေရုပ်ဖြစ်ကြောင်းတရားတွေနားလည်ပြီးတော့မှရှင်းချင်းနေတတ်ရတာပေါ့ကံတရားကိုလည်းခုနလိုမွေးနေ့မှာကုသိုလ်ပြုပြီးဆင့်ပေးရတယ်စိတ်ဓာတ်ကလေးကိုလည်းအပူတောကတွေမလောင်အောင်တရားလေးနဲ့နှလုံးသွင်းပြီးထိန်းတတ်ရတယ်စိတ်ပူနေပြီဆိုရင်ဘာတွေတွေးနေသလဲလို့စိတ်ကိုပြန်ကြည့်ရတယ်ပူစရာတွေးတော့မပူဘူးလားပူစရာမတွေးဘဲနဲ့စိတ်ကလေးကိုအေးနေအောင်ပစ္စုပန်အလုံးလုံးနေရင်ဒီအလုပ်ထဲမှာစိတ်ကလေးငြိမ်နေအောင်ထိမှုလေးတွေသိပြီးတော့ဦးဇင်းလက်ဆွဲတစ်ခုရှိတယ်ယူမလားစိတ်အေးချောင်းတရားလေးရှိတယ်ဘဝဆိုတာတော့ပူစရာတွေတွေ့မှာပဲဘဝဆိုတာဒုက္ခလေဒုက္ခဖြစ်တဲ့ဘဝကိုရထားမှာတော့ဒုက္ခဟာရှောင်လို့လွတ်မလားတောကပေါ်တဲ့လောကရောမှာမောဟတွေထူပြောနေရင်တော့ဘဝအမောတွေရင်ဆိုင်ရမည်မှန်ရဲ့လားတရားလေးတစ်ခုတော့လက်ကင်ထားမှာယူမလားပါဇတ်ထဲရင်ပါသွားလို့မရဘူးလိုက်ဆိုထီသီတတိအမြဲရှိနှလုံးစိတ်ဝမ်းငြိမ်းချမ်းဤထီသီတတိအမြဲရှိနှလုံးစိတ်ဝမ်းငြိမ်းချမ်းဤရမလားသုံးခေါက်ဆို